Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ OPPO F21 Pro ကို unboxing နဲ့ first impression လုပ်ပြီးပြီမကြည့်ရသေးဘူးဆိုလို့ရှိရင်အဲ့ဒါကိုအရင်ကြည့်ဖို့အတွက်တိုက်တွန်းညင်တယ်ဒီနေ့ဗီဒီယိုမှာကျတော့ OPPO F21 Pro မှာပါတဲ့ကင်မရာကိုအဓိကစမ်းပြမယ်အဲ့ဒါနဲ့ဘာတွေလုပ်လို့ရမလဲဘာတွေလုပ်လို့ရလဲဆိုတာပြောလို့ကင်မရာ review အနေနဲ့တော့မဟုတ်ဘူးဗျာဒီဗီဒီယိုက OPPO F21 Pro ကိုဝယ်ဖို့စိတ်ဝင်စားနေတဲ့သူဝယ်ဖို့စဉ်းစားနေတဲ့သူတွေအဓိကအဖြစ်ကင်မရာ feature တွေကိုသုံးချင်လို့ဆိုလို့ရှိရင်ဘာတွေပါလဲအဲ့ဒါကိုအဓိကပြောပြမယ်ပြီးတော့သူတို့မှာပါတဲ့ camera tech တွေကိုနည်းနည်းရှင်းပြမယ်ပေါ့နော်ဆိုတော့စလိုက်ကြအောင် OPPO ရဲ့ F21 Pro မှာ main camera ရဲ့ micro camera ရဲ့ depth sensor ရဲ့ဆိုပြီးတော့နောက်ကျောမှာ triple camera setup လုပ်ပေးထားတယ် main camera ကသူက64 megapixel f1.7 ပါတယ်သူမှာ9 mode တို့ HDR တို့ portrait pro mode တို့အဲ့ဒါအပြင်တခြားသောဟာလေးတွေလည်းပါတယ်ပြီးတော့သူက64 megapixel ဖြစ်တဲ့အတွက် normal mode နဲ့ရိုက်မယ်ဆိုလို့ရှိရင် pixel binning လို့ခေါ်တဲ့ pixel 4ခုကိုတစ်ခုအနေနဲ့ပေါင်းပြီးတော့16 megapixel ဓာတ်ပုံတွေကိုထုတ်ပေးတယ်ဒါပေမဲ့အဲ့ဒီ pixel binning ဆိုတဲ့ဟာကိုမသုံးညင်ဘူး64 megapixel အပြည့်နဲ့ရိုက်ချင်တယ်ဆိုလဲရိုက်လို့ရတယ် pixel binning နဲ့ရိုက်မယ်ဆိုလို့ရှိရင်တော့low light performance ပိုကောင်းတာတော့အဲ့လိုမျိုးတွေရမယ်64 megapixel နဲ့ရိုက်မယ်ဆိုလို့ရှိရင် detail ပိုကျန်မယ် HDR ကြတော့အဖွင့်ရဲ့အပိတ်ရဲ့ auto ရဲ့သုံးမျိုးပါတယ် portrait mode ကလည်းဒီ F21 Pro မှာ highlight လုပ်ထားတာလေးရှိတယ်သူက bokeh flare portrait ဆိုတဲ့ filter လေးသူကဘာကိုပိုကောင်းလုပ်ပေးရလဲဆိုရင်သူကလူကို portrait ရိုက်တဲ့အခါမှာနောက်က background မှာရှိတဲ့နေရောင်တို့မီးလင်းရောင်တို့ bokeh လှလှလေးဖြစ်အောင်လုပ်ပေးတဲ့ဟာဆိုတော့အဲ့လိုမုံနဲ့ရိုက်မယ်ဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးတွေဖြစ်မယ်ပေါ့နော်သူက main camera နဲ့ portrait ရိုက်လဲရတယ် selfie camera နဲ့ portrait ရိုက်လဲရတယ် portrait ရိုက်မယ်ဆိုလို့ရှိရင်တခြားသော filter တွေအများကြီးလက်ထည့်ပေးထားတယ်ပြီးတော့ portrait ရိုက်နေရင်လည်းဒီ retouch လုပ်ပေးမယ့်ဟာမျိုးလေးတွေလည်းပါတယ်ပြင်ပေးတာဥမာဘယ်လောက်ပြင်ပေးလို့ရမလဲဆိုတာကိုလည်းကိုကြိုက်တယ်လို့ adjust လုပ်လို့ရတယ် selfie camera နဲ့ portrait ရိုက်မယ်ဆိုလို့ရှိရင်မျက်နှာအတွက်တီးတန့်ပြင်လို့ရတဲ့ setting တွေပို့ပြီးတော့များများဆဆပါတယ်တော်တော်လေးကိုယ်စိတ်ကြိုက်ပြင်လို့ရအောင်လို့စုံအောင်ထည့်ပေးထားတယ် so portrait mode နဲ့ပတ်သက်ပြီးတော့ဒီလောက်ပဲ pro mode ဆိုတာလေးကိုကျွန်တော်တို့ချက်လှည့်ကြည့်အောင် pro mode ဆိုတာကကျတော့ကိုယ်တိုင်စိတ်ကြိုက်အလင်းမောင်ချိန်တာ setting အစအဆုံးပေါ့နော်ကိုယ့်ဘာသာကိုချိန်လို့ရတဲ့ဟာတွေအများကြီးပါတယ်ချိန်လို့ရတာတွေဘာတွေပါမလဲဆိုတော့ ISO ချိန်လို့ရမယ် shutter speed ချိန်လို့ရမယ် exposure compensation ချိန်လို့ရမယ် white balance ချိန်လို့ရမယ်ပြီးတော့ manual focus အနေနဲ့လည်းရတယ်အဲ့ဒါပဲလားဆိုတော့လည်းမဟုတ်ဘူးရိုက်နေရင် histogram လေးပါကြည့်လို့ရအောင်ထည့်ပေးထားတယ်ဆိုတော့အလင်းအမှောင်ပေါ့နော်ဒီဓာတ်ပုံရဲ့အလင်းအမှောင်ကဘယ်နေရာတွေမှာဘယ်လောက်လင်းဘယ်နေရာတွေမှာဘယ်လောက်မှောင်ဘယ်နေရာတွေမှာ over expose under expose ဖြစ်နေလဲအဲ့ဒါကိုကိုမျက်စိနဲ့ကြည့်တာထပ်ပို့ပြီးတော့ယုံကြည်ရတဲ့ graph အနေနဲ့ပေါ့နော်အဲ့လိုပါထုတ်ပေးထားတာပေါ့ pro mode ကိုဝင်လိုက်ချင်းအရင်ဆုံးကအားလုံးက auto နဲ့ပဲထားပေးထားတယ်အဲ့ထဲကနေမှကိုချိန်ရင်တဲ့ဟာကိုပဲရွေးပြီးတော့ချိန်လို့ရတယ်ဥပမာ white balance ကိုပဲကိုကချိန်နေတာပေါ့အဲ့ဒါဆိုလို့ရှိရင်အဲ့တစ်ခုတည်းကိုပဲရွေးပြီးချိန်လို့ရတယ် tripod တွေပါတွေနဲ့ဒါမှမဟုတ်ဖုန်းကိုတနေရာမှာတင်ထားပြီးတော့ shutter speed နဲ့ ISO ကိုချိန်ပြီးတော့ shutter speed အရှည်ကြီးနဲ့ပေါ့နော် low light photography ရိုက်ချင်တယ်ဆိုလို့ရှိရင်လည်းရိုက်လို့ရတယ်တခုမိုက်တာက F21 Pro မှာ night mode ပါတယ်ဆိုပေမဲ့ Pro mode နဲ့ရိုက်တာကပိုကောင်းတဲ့ night photo တွေရနိုင်တယ်ဆိုတာပဲ auto ဆိုတာကျတော့ဘယ်လိုပြောရမလဲ algorithm နဲ့သွားတာဗျာသိလား auto သွားတာ AI နဲ့သွားတာဆိုတော့တစ်ခါတလေမှာကိုထွက်ချင်တဲ့ result မထွက်တာမျိုးရှိနိုင်တယ် manual ကကျတော့ကိုယ်တိုင်ချိန်နေတာဆိုတော့အတိအကျချိန်တာတော့လွဲဖို့ပိုခက်တယ် manual လည်းရိုက်တယ်ပုံကောင်းကောင်းလည်းထွက်မလာဘူးကိုလိုချင်တဲ့ပုံမဟုတ်ဘူးဆိုရင်တော့အဲ့ဒါရိုက်တဲ့သူမှားနေတာပဲဆိုတော့ဒါ promote နဲ့ရိုက်ထားတဲ့ sample လေးတွေပေါ့နော်ဒါတော်တော်ကိုမှောင်တဲ့အခန်းမှာရိုက်ထားတာအလင်းအောင်ကဒီပဒင်းမောက်ကနေပြီးတော့ထွက်လာတဲ့အလင်းလေးနည်းနည်းရဲ့အနောက်က computer screen ရဲ့အလင်းအောင်လေးတွေပဲရှိတယ်ဆိုတော့ရိုးပုံနဲ့ရှင်းကြည့်လိုက်မယ်ဆိုရင်တော်တော်ကွာတယ်ဆိုတာဒီမှာသွားပြီးသိတာလိမ့်မယ်ဆိုတော့ promote ကတေးသေးချာသုံးမယ်တေးချာအချိန်ပေးပြီးလေ့လာကြည့်မယ်ရှောက်ကလီကြည့်မယ်ဆိုလို့ရှိရင်သူ့ဟာနဲ့သူတော်တော်မိုက်တယ်ဒါက main camera နဲ့ရိုက်လို့ကလီလို့ကောင်းတဲ့ feature တွေနောက် camera တစ်လုံးကကျတော့ဒါ F21 Pro ရဲ့ main selling point တစ်ခုပဲဒီ main camera ရဲ့အောက်က2 megapixel micro camera ဒီဖုန်းမှာပြောမယ်ဆိုမင်းသားပဲ OPPO ကဒီ camera တက်လောက်ထားတဲ့ဟာကို microscope mode လို့ခေါ်တယ်အဲ့ဒါနဲ့ဘာတွေရိုက်လို့ရလဲဆိုရင်ဒီလိုပုံတွေရိုက်လို့ရတယ်ဗျဆိုတော့ကိုယ်ပတ်ဝန်းကျင်မှာရှိနေတဲ့စိတ်ဝင်စားစရာကောင်းတာတွေကိုအနီးကပ်ကြည့်ပြီးတော့မမြင်ဘူးတဲ့ detail တွေမြင်ရဖို့အတွက်ဒီ camera ကိုတက်ထည့်ပေးထားတာမြင်နေကြ object တွေပဲဒါပေမဲ့မြင်နေကြမြင်ကွင်းတွေမဟုတ်ဘူးဒီ microscope mode နဲ့15ဆကနေပြီးတော့အစ30အထိဆွဲပြီးတော့အနီးကပ်ရိုက်လို့ရအောင်လုပ်ပေးထားတယ်ဆိုတော့ကျွန်တော်တို့ကတော့15ဆလောက်ပဲဆွဲပြီးရိုက်တာပုံများများမြင်ရတယ်လို့ယူဆတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကပစ္စည်းတစ်ခုကိုကင်မရာနဲ့အရန်ကတ်ပြီးတော့ရိုက်လိုက်ပြီပေါ့နော်ဒီ micro mode နဲ့ရိုက်လိုက်ပြီဆိုလို့ရှိရင်အလင်းအောင်ကတော်တော်လေးပေးဖို့လိုတယ်အဲ့ဒါအတွက်ကိုသူတို့က LED ring light လေးထားပေးထားတယ်ပေါ့နော်ဒီ micro camera ရဲ့ဘေးဘက်လည်းမှာအဲ့ဒါကို OPPO ရဲ့အခေါ်ပေါ်ရ orbit light လို့ခေါ်တယ်အဲ့ဒါမရှိနေဘူးဆိုလို့ရှိရင်ပုံတွေကဒီလိုထွက်လာမှာမဟုတ်ဘူးမှန်မဲနဲ့ထွက်လာမှာ Okay ဆိုအခုပြောသွားတာတွေက F21 Pro ရဲ့ main camera ရဲ့သူအောက်က micro camera ရဲ့အကြောင်းပေါ့နော်အရှိဘက်က selfie camera ကိုတစ်ချက်လှည့်ကြည့်အောင်
ဒီ selfie camera ကြတော့ channel camera တွေအားလုံးထပ်ပို့ပြီးတော့ highlight လုပ်ခံရတဲ့ camera ဘာဖြစ်လို့ဒီ selfie camera ကိုတို့က highlight လုပ်တာလို့ကျွန်တော်ပြောချင်တာလဲဆိုတော့ sensor ကြောင့်တို့ဒီမှာသုံးထားတဲ့ sensor က Sony IMX709 ဆိုတဲ့ကောင် Sony ရဲ့ OPPO ရဲ့နှစ်ခုပေါင်းပြီးတော့ထုတ်ထားတဲ့ sensor ဒီ sensor ရဲ့အဓိကအားသာချက်ကတခြားသော camera sensor တွေလိုမျိုးသူက RGB အနီရောင်ရဲ့အစိမ်းရောင်ရဲ့အပြာရောင်သုံးထားတဲ့ sensor မျိုးမဟုတ်ဘဲနဲ့ RGBW လို့ခေါ်တဲ့အဖြူရောင်ကိုပါတက်ဖမ်းပေးနိုင်တဲ့ sensor ပေါ့နော်ဆိုတော့ RGBW ဆိုတာကိုမရှင်းပြခင်ဗျာကျွန်တော် camera sensor တွေဘယ်လိုလုပ်လို့လဲဆိုတာကိုနည်းနည်းမြင်မြင်လေးရှင်းပြလိုက်မယ် camera တစ်လုံးရဲ့လို့ဖြစ်လာပြီဆိုရင် lens ပါတယ်အဲ့ဒီ lens တွေကနေပြီးတော့ဖြတ်ဝင်လာမဲ့အလင်းတွေကိုဖမ်းယူပေးတာကို sensor ကတာဝန်ယူပေးတယ်ဆိုတော့ sensor ပေါ်မှာအလင်းရောင်တွေကိုသိနိုင်မှုအတွက်အနီအစိမ်းအပြာဆိုပြီးတော့အပိုင်းလေးတွေခွဲထားတယ်ဗျာဆိုတော့အဲ့ဒီအရောင်တွေအကုန်လုံးကိုလိုသလိုပေါင်းဆက်ပြီးတော့အရောင်စုံဓာတ်ပုံတစ်ခုဖြစ်လာအောင်လို့သူကဖန်တီးပေးတာဒီ OPPO F21 Pro မှာပါတဲ့ RGBW sensor ဆိုတဲ့ကောင်ကကြတော့အနီအစိမ်းအပြာအပြင်ကျွန်တော်ခုနကပြောသလိုပဲအဖြူဆိုတဲ့ဟာလေးပါလာတယ် red green blue white ပေါ့ဒါကြောင့်မလို့ RGBW ဆိုတဲ့နာမည်တက်ထားတာဆိုတော့ RGB sensor ထက်ဘာပိုကောင်းလဲဆိုရင်အဖြူရောင်တွေကိုတော့ပို့ပြီးတော့ဖမ်းပေးနိုင်တဲ့အတွက်အလင်းကိုပို့ပြီးတော့စုပ်ယူပေးနိုင်တယ်အလင်းပိုများများရအောင်လုပ်ပေးနိုင်တဲ့အခါကျတော့ selfie တွေကတာမန်ထက်ပို့ပြီးတော့တောက်ပပလေးတွေ bling bling လေးတွေဖြစ်သွားတာပေါ့နော်ဆိုတော့သူနဲ့တက်ပုံရိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးပုံလေးတွေရမယ်အခုကျွန်တော်တို့စဲရိုက်ထားတဲ့ပုံတွေကသူ့မှာပါတဲ့ bokeh flare portrait filter ကိုသုံးပြီးတော့ရိုက်ထားတာဆိုတော့နောက်ကတစ်ပင်ကြားမှာထွက်လာတဲ့နေရောင်တွေကို bokeh flare လေးတွေဖြစ်နေအောင်လို့ filter လုပ်ပေးလိုက်တာပြီးတော့ selfie camera ဟိုမှာ RGBW sensor ကို32 megapixel ဆိုတော့ resolution လည်းတော်တော်ကောင်းသလို detail လည်းတော်တော်ပေါအောင်သူတို့ရိုက်ပေးနိုင်တယ်အလင်းရောင်လည်းတော်တော်လေးများများရအောင်ဖမ်းပေးနိုင်တယ်ဆိုတော့သူတို့ရဲ့ slogan ပေါ့နော်ဒီ F21 Pro မှာပါတဲ့ slogan style သစ်လွင် selfie ဘီရင်ဆိုတာဒါကြောင့်သူတို့အဲ့လိုခေါ်တာဆိုတော့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပြီးသွားပြီဆိုလို့ရှိရင် OPPO F21 Pro ဝယ်ဖို့စဉ်းစားနေတဲ့သူတွေအတွက်ကင်မရာဘယ်လောက်ထိသုံးလို့ရမလဲဘာ feature တွေပါမလဲတော်တော်လေးစုံစုံလင်လင်သိသွားကြလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျားတို့ဖြည့်ချင်တာရှိတယ်ဆိုလို့ရှိရင်ဒါမှမဟုတ်မေးချင်တာတွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့